အားလုံးပဲမင်္ဂလာပါအဲဒီတစ်ခေါက်တော့ကျွန်တော်က AutoCAD နဲ့ပတ်သက်တဲ့ software တွေအကြောင်းကိုအခုမှစပြီးတော့လေ့လာမယ့်သူတွေအတွက်ကျွန်တော်ဒီတစ်လောက် sharing လုပ်ပေးပါမယ်အရင်ဆုံးကျွန်တော်တို့ဒီ software တွေက AutoCAD ရှိမယ်ပြီးတော့ SketchUp ရှိမယ်နောက်ပြီးတော့ Revit ရှိတယ်ပေါ့နော်နောက်တစ်ခုနောက်ပိုင်း Tekla ရှိတယ်အဲ့လိုမျိုး software တွေကတော့ကျွန်တော်သုံးတဲ့ software တွေအများကြီးရှိတယ်ဒါပေမဲ့ကျွန်တော်တို့က AutoCAD ကိုစပြီးတော့လေ့လာရမယ်ဆိုလို့ရှိရင် AutoCAD ရဲ့အကြောင်းကိုအခြေခံအားဖြင့်သိဖို့လိုအပ်ပါတယ် AutoCAD တွေကိုကျွန်တော်တို့ 2D မှာဆွဲတယ် 3D ဆွဲတယ်နောက်ပြီးတော့ဒီ rendering တွေမှာပေါ့နော်အရင်တော့က modeling တို့ rendering တို့အထိအသုံးပြုကြပါတယ်အဲ့တော့ကိုက AutoCAD ကိုသုံးတော့မှာဆိုလို့ရှိရင်အရင်ဆုံး AutoCAD ကိုကျွန်တော်တို့က 2D အတွက်ဆွဲမှာလားဒါမှမဟုတ်ကျွန်တော်တို့လိုချင်တာက 3D အတွက်လားပေါ့နော်ဒီနေရာမှာ 2D နဲ့ 3D နဲ့ဘာကွာချက်လဲလို့မေးလို့ရှိရင် 2D ကကြတော့ဒါ exit နှစ်ခုထဲမှာပဲတိဆောက်ထားတဲ့ပုံတွေဖြစ်ပါတယ်အတိအပြကကြတော့ x နဲ့ y နဲ့ပေါ့နော်အဲ 3D ကြတော့ x ကို y ရမှာမှာသူက z axis တခုပို့ပြီးတော့ပါလာတယ်အဲ့တော့ object တွေကိုကျွန်တော်တို့ဒီ 2 dimensional မဟုတ်ဘဲနဲ့ 3 dimensional တွေမှာပဲတိဆောက်ထားတာပေါ့နော်အလွယ်ပြောရလို့ရှိရင်ကျွန်တော်တို့ကစာရွက်တင်ရွက်နဲ့object တခုနဲ့ခွာခြားသလိုပေါ့နော်အဲ့တော့ဆာရွက်တည်းရဆိုလို့ရှိရင်သူ့ရဲ့ဆာရွက်ကမျက်နှာပြင်တစ်ဖက်တည်းရှိတယ် x နဲ့ y နဲ့ပေါ့နော်မျက်နှာပြင်တစ်ခုတည်းရှိတယ်ဒါမျိုး object တွေကကြတော့ကျွန်တော်တို့ဒီ x ကို y နဲ့ z ကိုဆိုပြီးတော့သူ့မှာဒီအသားပါလာပေါ့နော်ဒီဒုတယ်ပါလာတာရှိတယ်အဲ့လိုဒုတယ်ပါလာတာလဲပုံတွေကို object တွေကိုကျွန်တော်တို့က 3D object လို့သတ်မှတ်ရတာပေါ့အဲ့တော့ကျွန်တော်ခုနကပြလိုက်တဲ့ AutoCAD ကကြတော့ 2D လဲဆွဲလို့ရတယ် 3D လဲဆွဲလို့ရတယ်ဒီ join တွေအတွက်ဆိုလို့ရှိရင် AutoCAD တခုတည်းရှိလာဆိုအဲ့လိုတော့မဟုတ်ပါဘူးကျွန်တော်တို့သုံးနေကြဒါကဒီ AutoCAD တမားဖြစ်တာဖြစ်တဲ့ကြောင့်မလို့ AutoCAD ရဲ့ပတ်သက်တဲ့ 2D 3D ဆိုပေမဲ့တခြား software တွေမှာလည်း 3D ဆွဲလို့ရတာရှိတယ်။အဲဘယ်လိုလဲဆိုတော့ဥပမာ SketchUp တို့ Revit တို့ပြီးလို့ရှိရင် Tekla တို့ပေါ့နော်အဲ့လိုမျိုး 3D Maps တို့လိုမျိုး 3D Modeling software တွေလည်းအများကြီးရှိပါတယ်။ software တစ်ခုနဲ့တစ်ခုနဲ့ရတော့ property တွေမတူဘူးပေါ့။ surface ရတာရှိမယ် solid ရတာရှိမယ်။နောက်ပြီးတော့ဒီ modeling ထဲမှာမှာမှာparametric modeling ရတဲ့ software တွေလည်းရှိပါတယ်။AutoCAD နဲ့ပတ်သက်ပြီးတော့ကိုက 2D ဆွဲမှသလိုရှိရင်တော့ AutoCAD အခြေခံ basic level လောက်ထိတော့တက်မြောက်ထားဖို့လိုအပ်ပါတယ်။basic course မှာကြတော့ပုံမှန်အားဖြင့်တော့ဒါသင်ရိုးတွေမှာကြတော့ 2D နောက်ပြီးတော့ isometric နဲ့ 3D modeling အခြေခံလောက်ထိထည့်ပြီးတော့သင်ကြပါတယ်။ဆိုတော့ကျွန်တော်တို့ကဒီ basic level ပြီးသားရဲ့သလိုရှိရင်တော့ 2D ရော 3D အခြေခံရောကြားသွားမှာပေါ့နော်။